Center for Burma Study ဆိုလို့ရှိရင်တော့သူဒီသူတည်တနာအခြေပြုစင်တာတစ်ခုဖြစ်ပါတယ်ညီမတို့ Center for Burma Study မှာအဓိကလှုပ်ဆောင်နေတဲ့အကြောင်းအရာဟို၄ခုရှိပါတယ်ပထမတစ်ခုကတော့ Journey of Burma Study ဖြစ်ပါတယ် ဒီ channel ကိုဆိုလို့ရှိရင်အထူးသဖြင့်တော့ Burma နဲ့ပတ်သက်တဲ့အကြောင်းအရာမျိုးစုံကို highlight လုပ်ပြီးတော့မှသူတည်တနာရေးသားဖော်ပြချက်တွေကိုစုပြီးတော့မှထုတ်ဝေတဲ့ channel ဖြစ်ပါโอเคဒုတိယတစ်ခုကတော့ Burma Study Conference ဖြစ်ပါတယ်ဒီ conference မှာအဓိကဘာတွေလုပ်တယ်လဲဆိုရင်ဒီ academic ကသူတည်တနာပညာရှင်တွေကသူတို့ရဲ့သူတည်တနာတွေကို presentation လုပ်တယ်ပြီးလို့ရှိရင်ကျွန်တော်တို့ panel discussion တွေရှိတယ် workshop တွေရှိတယ်ပြီးရင်ဒီရုပ်ရှင်စကားတွေကိုလည်းပြသတဲ့ဟာတွေရှိတယ်ပေါ့နော်ဆိုတော့ဒီ conference က academic ကပညာရှင်တွေဒါမကပဲနဲ့ဒီ public ကမြို့သူမဆိုမြန်မာနဲ့ပတ်သက်ပြီးတော့မှစိတ်ဝင်စားတဲ့သူတွေလည်းလာရောက်ပြီးတော့ပါဝင်နိုင်တဲ့လေ့လာနိုင်တဲ့ conference တစ်ခုဖြစ်ပါတယ်ဟုတ်နောက်တစ်ခုကတော့ Burma Art Collection ဖြစ်ပါတယ်ဒီ collection ကဒီ America မှာရှိတဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့တခုရဲ့သော Arts Collection ဖြစ်ပါတယ်။ Burma Art Collection ကိုသိဝင်စားလို့လာရောက်လေ့လာခြင်းနဲ့သူအနေနဲ့ဆိုရင်မြို့သူမျိုးဆိုပြီးတော့မှ appointment ယူပြီးတော့မှကျမတို့ NI မှာလာပြီးတော့လေ့လာလို့ရတယ်